မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာအတတိတ်တပိတ်မှာမပါဝင်ပဲဈေးဆိုင်ဖွင့်ဖို့ပဲခူးမျိုးမှဈေးဆိုင်များကိုစစ်ကောင်စီကဖိအားပေးခံဝန်ထိုးခိုင်းကဆိုင်ပိတ်လျင်ထောင်ချပြင်မယ်လို့ချင်းချောက်ထားတဲ့သတင်းပါဝင်ဒီကနေ့နောက်ဆုံးရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်စာနာသိမ်းမှုနှစ်နှစ်ပြည့်နေမှာပြည်သူများမှအိမ်ပြင်မထွက်ဘဲတိတ်ဆိတ်ငြိမ်သက်ခြင်းအတန်တိတ်တပိတ်ပြုလုပ်မည့်အစီအစဉ်ကိုဖျက်ရန်အတွက်စစ်ကောင်စီကပဲခူးမျိုးမှဈေးဆိုင်များကိုဖိအားပေးကဆိုင်ဖွင့်ခိုင်းနေပြီးဆိုင်မဖွင့်ပါကဖမ်းဆီးထောင်ချမယ်လို့ချင်းချောက်မှုများပြုလုပ်နေကြောင်းသတင်းရရှိပါတယ်။ပဲခူးမျိုးမှဈေးကြီးအပါအဝင်ဈေးအလုံးမှဈေးတယ်များလမ်းဘေးဈေးဆိုင်များအားအုပ်ချုပ်ရေးတာဝန်ရှိသူများမှဖေဖော်ဝါရီလတရမှာဆိုင်ဖွင့်ရန်ခံဝန်လက်မှတ်ရေးထိုးခိုင်းခဲ့ပြီးဆိုင်မဖွင့်ပါကဒံဝေရိုက်ခါဖမ်းဆီးမယ်လို့ချင်းချောက်ထားကြောင်းဒေသခံများထံကသိရပါဗျ။ကျွန်တော်တို့ပဲခူးမျိုးမှာအကြဖက်စစ်ကောင်စီကအတန်တိတ်တပိတ်ပြက်စေဖို့အတွက်ကြိုးပမ်းနေပါဗျ။ဈေးဆိုင်တွေကိုဖေဖော်ဝါရီလ၁ရက်နေ့ကိုမဖြစ်မနေဆိုင်ထွက်ရမယ်လို့ပြောတယ်။ခံဝန်လက်မှတ်ထိုးခိုင်းတယ်။ဆိုင်မဖွင့်ရင်ဒံဝေလည်းရိုက်မယ်။လူကိုလည်းဖမ်းဆီးထောင်ချပြစ်မယ်ဆိုပြီးချင်းချောက်တယ်လို့ပဲခူးမျိုးပေါ်မှာဈေးတယ်မျိုးသမီးတို့ကပြောပါဗျ။စစ်ကောင်စီရဲ့ဖိအားပေးမှုကြောင့်ခံဝန်လက်မှတ်ထိုးရတဲ့ဈေးဆိုင်များမှာပဲခူးမျိုးဆိုင်ကနိုင်းတောင်ပိုင်းဆိုင်ကတိုင်းမြောက်ပိုင်းလမ်းမတန်းပေါ်ရှိဆိုင်များမဲလမ်းမပေါ်ရှိဆိုင်များဈေးကြီးအတွင်းရှိဆိုင်များလမ်းမတန်းပေါ်မှာဆိုင်များဖြစ်ကြောင်းသိရပါတယ်စစ်တပ်မှအာဏာသိမ်းမှုနှစ်နှစ်ပြည့်သည့်ဖေဖော်ဝါရီလ၁ရက်နေ့မှာပြည်သူများအနေဖြင့်မနက်၁၀နာရီကနေညနေ၃နာရီအထိတိတ်ဆိတ်ငြိမ်သက်ခြင်းတပိတ်ဆင်နွှဲကအိမ်ပြင်မထွက်ကြဖို့လုပ်ငန်းခွင်ထဲမှာသာနေကြဖို့အထွေထွေတပိတ်ပေါင်းဆက်ညီနိုင်ရေးအင်အားစု GSCB ကတိုက်တွန်းနှိုးဆော်ထားပါတယ်ပြီးခဲ့သည့်2021ခုနှစ်ဒီဇင်ဘာလ10ရက်နေ့ပြည်ပဆိုင်ရာလူ့အခွင့်အရေးနေ့နဲ့2022ခုနှစ်ဖေဖော်ဝါရီလ10ရက်နေ့အာဏာသိမ်းတနှစ်ပြည့်နှစ်ပတ်လည်နေ့တော်မှာလည်း GSCB အဖွဲ့ရဲ့တိုက်တွန်းမှုနဲ့မြန်မာနိုင်ငံတော်မှပြည်သူများကအိမ်ပြင်မထွက်ဘဲတိတ်ဆိတ်ငြိမ်သက်စွာဆန္ဒဖော်ထုတ်ခဲ့ကြပါတယ်။နိုင်ငံတကာသတင်းစာမျက်နှာများတွင်မြန်မာပြည်တွင်ပေါ်ထွန်းစဒီမိုကရေစီစနစ်အားရိုက်ချိုးဖျက်ဆီးခံလိုက်ရပြီးတနိုင်ငံလုံးချိန်မီအောင်သလိုဒုက္ခပင်လယ်ဝေခဲ့ရသည့်နှစ်နှစ်မြောက်ထိမ့်မက်ဖြစ်ပါရှိလာနေချိန်တွင်ဒီမိုကရေစီတိုက်ပွဲဝင်နေကြသောအင်အားစုများကလည်းအတန်တိတ်တပိတ်ဆင်နွှဲရန်နာနဲ့ဆယ်နိုင်မှညနေ3နာရီထိအိမ်ပြင်မထွက်ကြရန်အထွေထွေတပိတ်ညီနိုင်ရေးကော်မတီမှလှုံ့ဆော်လိုက်ပြီးဖြစ်သည်2023ခုနှစ်တွင်တော်လိုင်းကြီးအပြီးသက်ဆင်နွှဲရန်ဆိုင်းပြင်းနေကြပြီးဖြစ်၍ယခုလိုအတန်တိတ်တပိတ်ကြီးဆင်နွှဲခြင်းသည်လွန်စွာအရေးပါသောနောက်ထပ်ခြေလှမ်းကြီးဖြစ်သည်မြန်မာအရေးပေါ်စိတ်ဝင်စားမှုလျော့နည်းလာနေပြီဖြစ်သောနိုင်ငံတကာကလည်းမိမိတို့မြန်မာပြည်သူများသည်စစ်အာဏာရှင်စနစ်ကိုမဆုံးမနစ်ဆက်လက်တိုက်ပွဲဝင်သွားမည်သာဖြစ်သည်ဟုထုတ်ဖော်ပြသရလဲရောက်ပေသည်။၎င်းတို့လုံမည်ဟုရည်ရွယ်ထားသောရွေးကောက်ပွဲဆိုသည်ကိုလည်းပြည်သူများကလက်မခံကြောင်းထုံးတွေအဖွဲ့သားကြမှာထပ်မံပြသလိုက်ခြင်းလည်းဖြစ်သည်။နိုင်ငံတကာသည်လည်းစစ်အာဏာရှင်များသည်လက်နက်အားကိုဖြင့်သာတပ်ဆိုးရှည်နေသူများဖြစ်ပြီးယခုထိတိုင်းပြည်ကိုမြည်သွမြအုပ်ချုပ်နိုင်စွမ်းရှိသူများမဟုတ်ဟုထက်၍အတီးပြုတ်နိုင်ပြန်သဖြင့်အရှက်တဝဲအကျိုးနဲ့သွားစေမည်ထိုးနှက်ချက်ကြီးလည်းဖြစ်၍ရခိုင်အတန်တိတ်တပိတ်များထက်ပို၍လေးနက်ပြီးအနှစ်သာရရှိနေသည်အထူးသဖြင့်တရုတ်သည်လက်ရှိအနေအထားတွင်စစ်အာဏာရှင်များဘက်မှလိုလိုလားလားထောက်ခံပြောဆိုမှုမရှိတော့၍ထိုအနေအထားကိုပို၍ခိုင်မာအောင်အင်္ဂရိလောင်းပေးမည်ပွဲလည်းဖြစ်သည်အာဆီယံဥက္ကဋ္ဌအသစ်ဖြစ်လာမည့်အင်ဒိုနီးရှားအားလည်းပြက်ပြက်သားသားဆန့်ကျင်သွားရန်မြန်မာပြည်သူများကအခွင့်အာဏာပေးအပ်လိုက်သည့်ပွဲလည်းဖြစ်သွားပေလိမ့်မည်စစ်အာဏာသိမ်းဖွဲ့သည်ဇန်နဝါရီလ31ရက်နေ့တွင်ကားလုံးဆိုသည်ကိုတရားမဝင်ခေါ်ယူဆွေးနွေးကြမည်ဟုဆုံးဖြတ်ထားသည်ဟုသတင်းများထွက်ပေါ်နေသည်။မိတို့ပင်ဆုံးဖြတ်ကြစေကမူထွက်ပေါ်လာမည်ရလဒ်သည်နိုင်ငံတကာနှင့်လူတို့ကိုလှည့်ဖျားရန်သာဖြစ်၍မိတို့များထူးခြားမည်မဟုတ်သည့်အပြင်အခြေအနေများကအချိန်မရွေးယုတ်ချီးဆိုသလိုပြောင်းလဲသွားနိုင်ပြန်၍မိမိတို့အိမ်တွင်းနေကြသည်သာအကောင်းဆုံးဟုယူဆ၍လည်းရနေသည်။၎င်းတို့အားထောက်ခံပါသည်ဆိုသောစီတန်းလက်လက်ပွဲများလည်းရှိနေပြန်၍ပြည်သူများကလည်းမိမိတို့တက်နိုင်သည့်ဘောင်းအတွင်းမှတံပြန်ဆန္ဒပြချဖို့သာရှိပေတော့သည်ဒေါက်တာဒီဇာဆန်းမှလည်းအကြက်ဖက်ဆေအုစုဘက်မှအာနာသိန်းကအရေးပေါ်အခြေအနေကြီးညာထားခြင်းသည်ထိုနေ့တွင်ပင်မိတို့များရှေ့ဆက်၍မရတော့ဘဲကုံဆုံးတော်မည်ဖြစ်၍မိတို့ပင်ထပ်မံလဲစားစေကမူပြည်သူများကဆက်လက်ဆန့်ကျင်သွားမည်သာဖြစ်သည်ဟုထုတ်ဖော်ပြသရာရောက်သဖြင့်တနိုင်ငံလုံးတစိတ်တဝန်းနဲ့စည်းလုံးညီညွတ်စွာပါဝင်သွားကြဖို့တိုက်တွန်းနှိုးဆော်ထားခဲ့သည်လက်ရှိအချိန်ထိစစ်အာဏာရှင်စနစ်ကိုရိုက်ချိုးရန်တွန်းလှန်ရင်ကြာဆုံးသွားခဲ့သည့်ပြည်သူ2890နဲ့ဖမ်းဆီးခံထားရသူ18400ဦးရှိနေပြီဖြစ်၍၎င်းတို့ဤသွေးများမြေခခဲ့သည်မှာအလဟတ်တမဟုတ်မိမိတို့အမြဲတစေအောက်မေ့အမှတ်တရရှိနေကြောင်း
ငါနိုင်ခန့်အိမ်တဲကအိမ်ပြေမထွက်ကြပဲပြတာနိုင်ခွင့်ရရှိကြအောင်မြည်ဖြစ်သည်မဟုတ်ပါလား။ပြည်သူတို့၏ခုခံတွန်းလှန်စေမုတ်ချအောင်ရမည်။